မင်္ဂလာပါ story call ယူကောင်းလေးပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆီယမ်မခင်ခင်ပြူရဲ့ပွဲကတော့ဆိုတဲ့ဝတ္ထုလေးကိုဖျက်ပြပေးတော့မှာပဲဖြစ်ပါလိမ့်ရှင်ဒီနာတော့ white 50ရွာကလူတွေအားလုံးလိုလိုပါပဲစီကလေးပြားကလေးလူချင်းလို့ကို့အခင်ကထွက်တဲ့ပစ္စေးတင်နှံပဲကလေးမော်ကလေးရောင်းချင်းလို့တရားတရားလူကြုံမာစရာရှိလို့အလူရဲ့စွန့်ကျွရဲ့ဖိတ်ရှင်လို့ကျွေးဟောင်းကလေးဆက်ကျွေးတက်ကလေးယူခြင်းလို့စသည့်အဖြစ်ရည်ရွယ်ရွယ်ရအကြောင်းကိစ္စကိုအရှိခံပြီးကုန်ကြီးဈေးကိုလာကြရတယ်။ဒေါ်ဈေးဆိုတော့ဈေးကြီးတော့လည်းမဟုတ်ပါဘူး။မြစ်စိမ့်နဲ့မနီမဝေးကုန်းတန်းကလေးပေါ်မှာလေးရက်တခါခင်းရောက်ကြတဲ့ဈေးပါ။ကုန်းတန်းပေါ်ကဈေးဆိုတော့ကုန်ကြီးဈေးတဲ့။ကုန်ကြီးရွာရဲ့လို့တော့မရှိပါဘူး။ကုန်ကြီးဈေးကိုလဲနဲ့လာကြသူ၊လေနဲ့လာကြသူကုန်းချင်းကုန်းချောင်းဆောက်လာကြသူတွေရဲ့လို့အမျိုးမျိုးရှိတာပေါ့လေမြင်နာကရွာတွေကတော့နွားအပန်းမခက်ကြဘူးကန်နာစိုက်ထားတဲ့လေတွန်းထော်ပြီးလှော်လာရုံပါအစံလှော်လာကြရမယ့်ရွာတွေကတော့ဝရိယကလေးထားပြီးကြက်ဦးတုံလောက်ကလေးကမြေကြီးမှောင်မှောင်ထဲတဆွဆွလှော်လာကြရတာပါအစုံလှော်တွေကလည်းဝရိယမရှိလို့မရပါဘူးဈေးကမိုးလင်းပြီးမကြဘူးမနက်7နာရီ8နာရီလောက်ဆိုရင်ပဲဈေးခွဲခြင်းပြီ။သောဈေးဆိုတော့စံကြီးကနာကြီးမှမရှိပဲနဲ့။ကိုတောင်ကိုဖြာခင်းပြီးဇိုးဆိုးဆက်ဆက်ရောင်းသူကရောင်းဖြိုးဖြိုးဖြက်ဖြက်ဝဲသူကဝဲပြီးတော့ပြန်ကြတာများတာကို။မြောင်းတော်အဖင်ကတော့ကို့ကုံရောင်းသူ့ကုံဝဲကြတာပါပဲ။လေးရက်တခါလောက်စားနိုင်တဲ့မုံပဲတရေစာကိုမတ်လို့လာကြတာလည်းရှိတာပေါ့။ဈေးထဲမှာကိုတွေ့ကျင်တဲ့ရွာကလူကိုရှာပြီးစာလူကြုံပါဇက်လူကြုံပါကျင်လို့လာကြတာလည်းရှိတယ်။ဒီလိုလာကြသူတွေထဲမှာအေးရင်းငိန်လည်းပါတယ်။အေးရင်းငိန်ကဈေးနေတိုင်းကုန်းကြီးဈေးကိုလာမှန်းသိကြတော့ချောင်းဆင်းရွာလူကြုံမှာကျင်သူကလူကြုံမရှိမှမပူရဘူး။အ ਨੇ ဆုံးအေးရင်းငိန်ကိုတော့မတွေ့မရှိဘူးတွေ့ကြတာကိုအေးရင်းငိန်ကချောင်းဆင်းသူပါအသက်ကလေးလေးရလာပါပြီ။နှစ်ဖူးပြောင်ကြီးနဲ့နေရပြုတ်ပြုတ်မှာတွဲလောင်းကျနေတဲ့နှောင်းကြီးနဲ့တနက်ခါပိန်ချာကြီးနဲ့ချမိန်တရွတ်တိုင်ကြီးနဲ့ဈေးထဲတလန်းလန်းသွားနေတာကိုမမြင်ချင်လို့လည်းမရဘူး။ဈေးကလေးစကားခုံးလောက်ထဲမှာလူကိုခလုတ်ဝင်မတိုက်ရင်ကံကောင်းကြီးငယ်အတော်ပဲချောင်းစင်းမှဆန်းပြားစီတော့ကိုပါစီတို့မခင်ပေါ်တို့တိတ်တမုန်လားကူတို့လျာပို့နေတဲ့ကိုပါစီဟာကောတပတ်ခါပေပင်ကုန်းကိုဆက်ဆက်လာပါအောင်လို့မှာချင်လိုက်တာစကားသင့်တမ်းမရစီဘာစီတိပါအေးမင်းသားဖိုကေတန်းစိန်ကြည့်ချင်ရင်သူ့သားကြည့်တကယ်တည်းသူလားအေးမနဲ့ပြန်တော့တပတ်ခါပါရင်းငယ်ရဲ့အေးစိတ်ချတော့ဒီလိုမှာလိုက်လို့အေးရင်းငိန်ကမေ့သွားတယ်မရှိဘူးပြောဖြစ်အောင်ပြောတာပါမပြောလို့လည်းမဖြစ်ဘူးတရွတရွစောင့်ပါမှုကကလေးကိုအမှားခံရသူကမသွားချင်လို့မလာချင်လို့သာရှိရမယ်ပြောရမယ့်သူကတော့မပြောလိုက်ရလေချင်းဆိုတာမရှိဘူးအေးရင်းငိန်ကုန်းကြီးဈေးကိုဈေးနေတိုင်းဝှက်ပြက်လာတာကတော့ဈေးဝယ်ဖို့မဟုတ်ပါဘူးဈေးရောင်းဖို့လာတာဆိုတော့လည်းမဟုတ်ပြန်ဘူးအသက်ရဲ့လို့60ကျော်ဆိုပေသည့်လက်လော်လေးကလေးရေထဲတွန်းထုတ်ပြီးစုခနဲလှော်လာတာအကြောင်းရှိတယ်။ပွဲစနီးနာဖို့လာတာဒီဈေးကိုလာရင်ဒီနာတော့ဝိုက်ရွာတွေမှာအလူအတန်းရှိလို့ဖျားပွဲရှိလို့ပုံကြီးပြန်ပွဲရှိလို့ပွဲထဲတယ်ပွဲပါတယ်စသည်ဖြင့်ကြားနိုင်တာကိုအေးရင်းငယ်အကြောင်းသိနေကြသူတွေဆိုတော့ဈေးထဲမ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 ဲနဲ့ဘူရူထောင်ထောင်ကြီးတလားနေတာတွေ့ရင်ဘဲရွာမှာတော့ပွဲရှိရဲ့ဘဲနေဝဲဝင်နေမယ်ဘဲနဲ့ရှိဖြစ်ဘဲနဲ့ရှိကအစာပြောတယ်ကြတယ်ဒီနားရွာတွေမှာကဘဲရွာပဲတွားတွားဆွေရင်မျိုးရင်ဆွေဝေးမျိုးဝေးရှိရှိမရှိရှိတညာတန်တီနှညာတန်တီဘဲသူအိမ်တဲတဲရတာချင်းဆိုတော့ကိုဆရာတဲဆရာကိစ္စကဦးဆရာမရှိဘူးစစ်စီတော့တောင်လေးရွက်ပြီးတပတ်ပေါ်ကြည့်တဲ့ထဲပခုံးတင်လာတဲ့မိမ့်မက်အိုးကြီးတယောက်
ဝဲအဝေညမှာမလာမရှိလာကိုလာတော့မဲဆိုတာကြိုတိတဲ့ရွာချင်းမဲဟဲ့မိုးနံကုန်းမှာပွဲရှိရအောင်ဖယားပွဲကတပုတ်တွဲလာမှာခုအလှူရှိလို့လားအလှူရင်းညံရဲ့ပုစံဖေတို့အလှူလေစက်မှနင်းချတန်းကားလာတော်ရေးဘဲမှသွားမနေနဲ့ကျုပ်တို့အိမ်သာလာခဲ့ချောင်းစင်းကနေစိတ်စာပင်ကိုနှိမ့်လောလာခဲ့နှိမ့်စာပင်ရောက်တော့နှစ်တိုင်လျှောက်ရင်ကျုပ်တို့ရရောက်ပြီဒီနားရွာတွေကိုအေးရင်းငယ်မသွားတတ်မရှိပါဘူးတောသူတောင်းသားတွေထုံးစံစကပီးနေကြပြေဆုံးအောင်ပြောတတ်ကြတဲ့အချင်းချင်းခရီးလမ်းကိုပါပြောကြတာပါအေးရင်းငယ်ကဒီလောက်နဲ့လက်မခံနေဘူးတိတ်ချဖို့လိုသေးတာကိုမိုးနံကုန်းနှဲတွေရက်ထားတဲ့ဈေးကုန်းတောင်ဘက်ကကြောက်ထက်ဆင်းပြီးမေးသေးတာပါတခါစလေရက်မားလို့ကြိုရောက်မိတာတရက်နောက်ကျပြီးရောက်သွားတာမရှိဘူးတော့တိတ်ချအောင်မေးရတယ်ကြိုက်ပြီးဆိုရင်ဈေးထဲကလက်တုပ်တပွဲပလုတ်ပလောင်စားပြီးလေစိတ်စင်လေကလေးလှော်ပြန်တာပဲဈေးနေမှာလေကလေးနဲ့ပြန်လာပြီးဆိုရင်အေးရင်းငယ်အိမ်ကဖိုးပြောင်းကတည်ပြီးမရင်းငယ်တော့ပွဲစနီးနာတာအဆင်ပြေလာပြီပေါ့လေအေးရင်းငယ်ပွဲကြိုက်မှန်းတည်တော့ပူကြီးအိုမကြကားမှဒါလဲသားမနေတော့ပါဘူးသားသမီးတွေဆွေရည်မျိုးတွေဆိုတာမပြောနဲ့လင်သားကမသွားရဘူးဆိုတာတော့မဖြစ်ဖြစ်အောင်သွားသူဆိုတော့ဘာရလိမ့်မလို့ရင်းငယ်ကွဲကပင်မတဲ့တော့ဟာဘုန်းကြီးပြန်အင်းအင်ကျိုးဖြစ်နေပါမဟာတော့ဘဆကလေးနှုတ်ကြောင့်ကြည့်လက်ကြောင့်တည်မအူးမရမပြောဆမ်းပါနဲ့ဇက်မှမြင်းချံကဇက်တဲ့တော့ဇက်လေးကြီးမြစ်ထဲကရေကင်းသီးလာမှတော့ကပုံးစာဆွဲပြရအောင်မယ်အေးရင်းငယ်ကအဲ့ဒါလောက်ပွဲကြိုက်တာပါအေးရင်းငယ်ပွဲကြိုက်မှန်းလေလူတိုင်းကပြီးတော့ပိုတုံးကပွဲစားကြည့်ကြော်တွေကိုပွဲကြော်ခေါ်ကြသလိုအေးရင်းငယ်ကိုလည်းရွာကပွဲကြော်လို့ခေါ်ကြတယ်ပွဲကြည့်ရင်ရှေးစက်ကြောင်ဖြန့်နေလေတော့အေးရင်းငယ်မေးရဖူးတဲ့ရွာရဲလို့လည်းမရှိပါဘူးအဲ့ရောက်ရောက်ကရင်းငယ်ရဲ့ကျမလိုက်ခဲ့ပါရစီဆိုတော့လေမလိုက်နဲ့မဆိုပါဘူးလေပေါ်တင်ခေါ်လာတာပဲဘေးရွာမှာတော့ဖျားပွဲရှိပြီပွဲပါပြီဆိုတာနဲ့ထမိန်ကြစ်ကြစ်ပါအောင်ဝတ်တယ်ပြီးရက်တွက်နေတော့တာပါအခုလည်းကြည့်လေမိုးနံကုန်းကိုစံဖိတ်အလှမှာမြင်းချံဆက်ပါမတဲ့လာပြီကျော်ခုနှစ်ရက်နေအလှဝင်ချစ်ရက်နေအလှကြီးပွဲကနှင်းရဆိုတော့ကြည့်ပါလေမြင်းချံဆက်များမကြည့်ရတာကြားပေါ့မြင်းချံဆက်တွေများတော့ဘယ်ဆက်ဘယ်မင်းသားဘယ်မင်းသမီးဆိုတာကစစက်ချဲကတော့မထွက်နဲ့ပြောနိုင်တယ်မိုးနံကုန်းလှဲတွေကကြားခရရတော့အောင်မင်းကျော်ဇက်တဲ့ကောင်းလိုက်မဲ့ဆက်အောင်မင်းကျော်ကနောက်ပိုင်းနိုင်တယ်ရောင်ကြီးကိုဖီးနေအောင်ထုံထားရကဖြီးချလိုက်ရင်တကောက်ချီတဲ့မင်းသားငိုချင်းများချလိုက်ရင်ပွဲကြည့်ကြတဲ့တောသူတောင်သားတွေကပါမျက်ရည်ကလေးစုချင်းချင်းဆိုတော့ကောင်းလားကောင်းလားနဲ့ပေါ့လေအေးရင်းငယ်ကသူ့ပွဲချိန်တိုင်းပါလေးရှိတဲ့စစ်စီတောင်းလေးထုတ်ပြီးနေပြတယ်။လက်ဖက်အစ်ကလေးစင်စင်တုပ်ပြီးရေတကောင်းကလေးနဲ့စင်လေးခံတောက်တဲ့ကြေးပလာကြီးကိုအစင်တင်ထားတယ်။ပြောင်မှုဖက်လိုက်တစီလဲကိုယ်တိုင်ကြကြနာနာလိတ်ချပြီးပွဲသွားတမြောင်မြောင်ဖြစ်နေတာများတွေ့ရင်ဘိုးပြောင်းကနေမလဲဒီဝရိယမျိုးသားဥပ္ပိုလ်ကျောင်းဘက်မှာထားရင်ဒေါတာပန်ဖြစ်တော့ပေါ့ဗျာလို့ခနဲ့တက်သေးတာစစ်စေးတောင်းလေးပြင်းရင်စင်ရင်ကသွားလေသူကြီးကိုဖြတ်ခနဲ့တတိရလိုက်မိပါရဲ့မိုးနံကုန်းဆိုတာကမြစ်တစ်ဖက်ကမ်းရွာဆိုပြီးသည့်အတွင်းနဲ့နေကြသေးတယ်။ချောင်းစင်းကနေလှေလို့ပြီးသိစာပြီးရွာကိုကူစိတ်ကန်းလှေကပ်ပြီးအနားရှိတဲ့သဲအပ်ပြီးမှတောင်းလေးခေါင်းတင်ရွက်လို့ဆောက်ရတာထားမြစ်ဒီဘက်ကမ်းဆောက်ရတဲ့ရွာတွေဆိုရင်လဲရောက်နိုင်တယ်လို့လဲကြုံနဲ့လိုက်တယ်လဲကြုံမရှိတော့လည်းမပူပါဘူးစစ်စေးတောင်းလေးရွက်ပြီးအလှုပ်လှုပ်လျှောက်တာပဲရောက်ရှင်တဲ့အချိန်ရောက်ခဲ့ရော့ရင်းငယ်ပွဲကဘယ်မှာတဲ့တော့တော့တုတ်တုတ်ဖြင့်ကြားပေါင်ဘယ်ကြားမလဲညီတို့ကလူပုံသာပတ္တလားအတန်ခွနပါတိတာပြီးမှတ်လို့ပွဲကတိမ်ပါမှာတော့
ဇက်ကအောင်မြစ်သားဇက်တော်မင်းသားကစိန်ကျော်လာတော်မင်းသမီးကတက်ခင်မယ်တော်ကိုင်းဘာသိချင်တော်မင်းသူကရိုးရိုးမေးတာကိုအိုကြီးအိုမဒီအရွယ်ကြီးကြကမှရေးစည်းရဘေးရမျောရပါမလားလို့ခနဲ့တယ်ချင်းရင်အဲလိုပြန်ပတ်တတ်တယ်စိတ်ကောင်းလက်ကောင်းနဲ့မေးတယ်ချင်းရင်တော့လေကောင်းကောင်းမှန်မှန်ဖြေပါရဲ့တရိတ်တော်ခဏခိုးလိုက်သေးတယ်ယရှိမာလေယရှိမာကတန်တန်တို့အလူကဆက်ပါလေဘဲတန်တန်ရပါတော့အေးသူ့မယားအေးလာကပါအမတ်ကြီးနဲ့ဟာတော့မြင်းဆန်အောင်နေစိန်ဆက်များဝဝကွယ်ညီတို့မကြတာများအံ့ပါရဲ့တိုင်းလိုက်ခဲ့ကြပါလားကွဲကောင်းလို့ပြောတာတော့၆ကြီး၆ချက်တော့တုတ်ကလည်းမခေါ်ဘူးရှားကလာရှိမှကွဲရှိတယ်မရှိတယ်ကြားချင်မှကြားမှာပေါ့ကိုအလုံးနဲ့ကိုကိုကိစ္စနဲ့ကိုမဟုတ်လားငါကိုမကြားရကောင်းလားလို့အပြစ်တင်တော့လေခံကြရတယ်ဘယ်သူကမှအရင်ရင်းရင်ကိုသူ့ပါပြီးပြောမနေကြပါဘူးအစိုးပြောသည်ဖြစ်စေအကောင်ပြောသည်ဖြစ်စေအရင်ရင်းရင်တောင်ကလေးရွက်ပြီးထွက်သွားရင်ကြည်မောကြံရခဲ့ကြတာပါအရင်ရင်းရင်ပွဲလောပကြည်တာပြကြတာကိုပွဲရှိတဲ့ရွာကဝေးတဲ့ချိန်ရင်နှစ်ရက်လောက်ကကြိုထွက်တယ်လမ်းမှာကြုံတလို့ကြတလို့တဲလိုက်နားလိုက်သွားနေတော့တာပါအရင်ရင်းရင်ရဲ့စစ်စေးတော့တောင်းလေးထဲမှာချမင်းတန်အိုးဟင်းတန်အိုးတိတ်တိတ်ကလေးတွေပါတယ်လက်ဖက်ညုံကောင်းကောင်းကိုတရက်ရှင်ကလေးနဲ့ဖက်နေထားတာပါတယ်ကိုယ်တိုင်ကိုကြလိတ်ထားတဲ့ပြားမှုဖက်လိတ်ကြီးတွေပါတယ်။ထညက်ခဲပေါပေါဆုလိုတေးစားကလေးတွေပါတယ်။ဆီလိတ်ခံတော့တဲ့ကြေဖလာဝဝင်ဆက်ဆက်သလုံးကလည်းပါသေးတယ်။ပွဲခင်းမှာခင်းထိုင်မဲ့ဘုံနီးဖြင့်အမွေးဖာတော့လိတ်ထည့်လာသေးတာပါ။ကြုံရအရေးမှာသမင်းကလေးခူစားရေကလေးတစ်ပေါက်တောက်ပြီးလဲကြုံကြည့်နေတာပဲ။လဲကြုံကလည်းကြုံလို့ကတော့ခေါ်ကြတာပါပဲ။မရှိတော့လေဟိုကတင်းဖက်ဒီကတင်းကြော်နဲ့ပဲခင်းနှမ်းခင်းခရောင်းတော့ဖြက်ရတာပါပဲမကြီးပါဘူးပျော်တော့ပျော်သေးတယ်လူသူလေးပါဝေးရင်ဇက်စာတော့ရွတ်လိုက်သေးတယ်အစက်ကလည်းဆိုရှေဝင်လည်းတွေ့ရသေးတာဆိုတော့မောတော့မောချင်တာပေါ့တို့ပြီမဲ့ဝဲကြည့်ရတော့မယ်ဆိုတဲ့စိတ်နဲ့ချောက်တာပါပဲနေမူကြီးတဲ့သွားလို့များဖျားတယ်နားတယ်လည်းမရှိဘူးခရီးပန်းတယ်လည်းမရှိဘူးဝဲကြည့်တာကလည်းမိုးလင်းကြည့်တာဆိုတော့သူတော်ဘာအိမ်မပေးသည့်အဆက်ကြီးအဟောင်းသားနဲ့ကြားကန်အိတ်တော်တာပါညာဘက်မှာတပွဲကြံသေးတော့အားပြန်ယူရတာပေါ့လေဒါကြောင့်ဒီဘက်ရွာတွေမှာဘယ်ပွဲပဲဖြစ်ဖြစ်အကြီးကြီးငယ်မရောက်တဲ့ရွာမရှိဘူးအကြီးကြီးငယ်ကအော်ပရာကြိုက်တယ်ရဆန်ဆိုတာကိုခေဝေခေစားခေစကားနဲ့ဆိုတော့တဲ့မကြိုက်ရှင်ဘူးနောက်ပိုင်းဆက်ထုတ်ကိုတော့ဝုံးပြီးတဲပြီးဆိုတဲ့ကကြည်တာမိုးတာစင်စင်လင်းရောမနဲ့မိုးလင်းရင်ညံ့ရင်ညံ့တယ်လို့ကောင်းရင်ကောင်းတယ်လို့ဝေဖန်တော့တာပဲပွဲချောင်းဆက်ချောင်းများတော့အေးရင်းငြိမ်ချိန်မှာနားနားနေနေအပြင်းပြေတဘောမျိုးဘာမှမသိပဲနဲ့ဖြည်းဖြည်းဖြန်းဖြန်းပြောတာမျိုးတော့မလုပ်နိုင်နဲ့ငါကရွာလာတဲ့ပွဲတော့အလကားရလို့လိုက်ကြည့်တယ်ချင်းမမှန်နဲ့မြို့လဲသွားကြည့်တာပဲညီကတဲ့ဒီကလေးချူတာနဲ့ကွန်းသီးနဲ့လာမလဲချင်ပါနဲ့အေးဘယ်သူဆက်ပြောမရောဘယ်မင်းသားပြောရမရောဘယ်ဆက်ထုတ်ခင်းတရမရောစပယ်ကြီးများလင်းဝင်ပတ်ရှင်လို့အေးညီနဲ့အေးရင်းငိန်ကတကယ်လဲမြို့ကိုပါမထင်ရင်မထင်သလိုတင်းမောနဲ့လိုက်သွားပြီးကြည့်ချင်းကြည့်တာဆိုတော့ဆက်စကားပြောလို့ကတော့မနိုင်နဲ့အရင်ရင်းငယ်ငယ်အိမ်တောင်ရက်သားရှာပေးမယ်ဆိုတော့မိဘများကသမီးပွဲကြိုက်လွမ်းတာတီးလို့လင်းမောင်းမဲခံရမှာစိုးရှာကြတယ်သမီးထည့်ပေးလိုက်ရမယ်ဆိုတော့တို့တို့ကြိတ်ကြိတ်မှားကြတယ်အပြူဘဝတော့ကမိအိမ်ဖအိမ်ကနေအတော်အမတွေနဲ့ပွဲတကာကြည့်တာအကြောင်းမဟုတ်ပေမဲ့လင်းနဲ့သားနဲ့ဖြစ်လာတဲ့အခါအဲ့လိုနေလို့မရတော့တဲ့အကြောင်းအများသူငါလို့ကိုရောင်ကိုပွဲလောက်ကြည်တာကိစ္စမရှိပေမဲ့
အဝေးရွာတွေလိုက်မကြည့်ဘူးတားမြစ်ကြတယ်။မယေးငိန်ကမရပါဘူး။အမေရဲ့လင်းရကောင်မပွဲမကြည့်ရဘူးရဲ့လို့တော်မဟုတ်တာကျုပ်ကတော့ကြည့်ပါပဲ။စိုင်းတန်ကြားလိုက်စီထထသွားမှာပဲ။ကျုပ်ဖြစ်အမေတို့ပေးစားလို့တာယူရတယ်။လင်းကိုဇက်လောက်မကြိုက်ပါတော့။ပွဲမကြည့်ရဘူးဆိုတဲ့နေ့ကျုပ်ပြန်လာမှတော့အမေတခါတော့ဘုံကြီးပြန်မှာပွဲ9ရက်ပါတာ9ညစလုံးပွဲကြည့်တယ်အကြီးကရထင်ရှားတဲ့ဆရာတော်ကြီးပြန်လွန်တော်မူတာဆိုတော့ဂျွာကငွေကုန်ကြေးချခံပြီးထဲ့တဲ့ပွဲမဟုတ်လား9ည9ချီစလုံးမယင်းကြီးအလွတ်မခံဘူးလင်းသားကလည်းကို့ရကို့ဝဲကြည့်ပါစေပေါ့ဒါပေမဲ့ငွားစာစင်တာရေးချိုခတ်တာချမင်းအိုးတဲတာမိခွက်ထွန်းတာကအစာနှိမ့်ဟင်းလာတော့ကိုပြောင်းကစိတ်မရှိတော့ဘူးအိတ်နေတဲ့မယင်းငိန်ကိုလင်းကတပြားနဲ့တင်မရိုက်နိုးခဲ့ရောမယင်းငိန်ကမလှုပ်ပါဘူးတင်မကလေးပို့ပြီးတစ်ဖက်လှည့်တယ်လင်းကတစ်ချက်ဆက်ဆက်ကလေးရိုက်ပြန်ရောမယင်းငိန်ကရိုက်တယ်မထင်ဘူးတင်မကိုပို့ရုံပို့ပြန်ရောအစက်ကလည်းခေါင်းကရမ်းနဲ့ထထစ်တယ်အခုမှအပြစ်တင်ကြတာလားဟာအဖေကြီးတို့ရဲ့ဘဝီဘဝကပါရမီရှင်တွေကိုကြီးလိုဖြစ်တာနဲ့ရရို့တယ်လားဟုတ်ဖက်ခါထားလို့မပြေးနိုင်သူပါလေးလေဒုံတံပြက်တပြားကန်ကတတိတိရိုက်တော်လဲခင်မေမမုံမယင်းငယ်အဲ့ရကရောင်ရမ်းပြီးငိုချင်းစားတော့လင်းဖြစ်သူကလည်းမရရက်တော့ဘူးညနေမိုးချုံမှနိုးလာတဲ့မယင်းငယ်ကိုအကျိုးအကြောင်းပြောပြတော့ကြိုက်တော့မနာတဲ့မိမကအဲ့ညီတော်ရရပါမလားဆိုပြီးမိဘရက်ထံပြန်မယ်လုပ်နေလို့မနှဲချော်ရတာပါဒီတော့ကဘာရှိအောင်မလဲအသက်ကလေး18နှစ်မပြည့်ခင်နေရလိုက်မလာရခင်အပြို့ဘဝတော်ကများဆိုရင်ဇလက်ပန်းကလေးတွေဝင်းနေအောင်ကုန်းပန်တော့ဇက်ပွဲတကာလိုက်မော်တော့နေဖြစ်လာမဲ့ကိုပြောင်းကလည်းမယင်းငိန်ကိုပွဲကြီးမှာတွေ့ခဲ့တာပဲဟာနှစ်ဖက်မိဘတဘောမျှကြလို့ပူပြောင်းမိဘများကလာတောင်းရံတော့ကလည်းမယင်းငယ်မိဘတွေကမှားကြတယ်ကျုပ်သမီးကလေးကပွဲများတော့ဘယ်ဘဝကအထုံပါလာတယ်လဲမသိပါဘူးအင်မတန်မဆက်ရှာတယ်မောင်ပြောင်းရောမောင်ပြောင်းမိဘများကိုပါမှားကျင်တာကပွဲကြီးရကောင်းတကောရဲ့လို့တော့အပြစ်မမြင်စေချင်ဘူးဆုံးမစရာရှိရင်တုတ်တုတ်ဆုံးမပါမယ်။တမီးကိုရွှေစင်ပါ၊မြေတင်ပါ၊နွားတင်ပါ၊တင့်အောင်တင့်တယ်ထားပါမမကြပဲ။ပွဲကြည့်တာကိုခွင့်ပြုဖို့မှားကြတာပဲကြည်လေ။ကိုပြောင်းကလည်းဒီတုန်းကလိုနေတော့ဆိုတော့ဓမ္မကြီးပဲ့ပဲ့ကိုမလိုတော့မှဒီလောက်ပဲ့မဲ့မတိလို့ဟာလှုပ်ရှင်လို့မရတော့ဘူး။ရာကစားကတော့ပွဲကြည့်တယ်ဆိုတာတော်ရုံမှတ်တာအခုတော့ဆက်ချက်မလိုက်ရုံတမဲကိုမာမှန်ပြီးတော့ကလေးတစ်ချိတ်ရပြီဆိုတာမျိုးဖြစ်ရတယ်တခုတော့ဟန်ကြတယ်အမျိုးတွေကတယောက်ယောက်များစုံပါရင်မယင်းငိန်ကမပွဲ့ရွံ့နဲ့ငိုတော့တာပဲဆိုင်တော်ရှိမဆိုင်တော်ရှိဆက်ချက်ပွဲတွေကငိုချင်းတွေကောင်ငိုတော့တာကိုပြောင်းရောက်ဖို့ကူပေါက်သူတည်တော့တငိုတာတာကြည့်ခုတော့ရောက်ဖူးပြီပေါ့ကိုပေါ့သူရဲ့တေရကိုမမေးရင်ပြစ်မယ်လို့ကျင်စင်ကတခုံးမစိုးခဲ့ပါဘူးကျမငယ်လင်ကြီးရဲ့လွမ်းရာရှိရဲ့နော်တခုံးတော့ထောက်ငေါလာစမ်းပါကိုပေါ့သူရဲ့ကျုံထောက်ခုံလိုက်ပေါက်လိုက်ရှင်ရဲ့တော့အမေမင်းခွဲရလေချင်းကိုပြောင်းကိုငုတ်တုတ်ထားပြီးဒီငိုချင်းငိုတာပါလေးရွာကလူတွေကရောလင်းမိပါဆွေမျိုးတွေကပါမယင်းကြီးအကြောင်းသိလာကြတော့အပြစ်လည်းမတင်ကြတော့ပါဘူးကြီးကြီးမောမောနဲ့ခွင့်လို့ကြရတော့တာပါပဲအခုတော့မယင်းငိန်ကနေအေးအေးငိန်တာဖြစ်လာပြီဟိုပြောင်းလဲဆုံးရှာပြီပွဲကြည့်ခြင်းတိုင်းကြည်နိုင်ပြီမြင်းချံကမန္တလေးကချွေဖို့ကြောက်ကြောက်ဆွေတွေမျိုးတွေစီစုံကြီးဆန့်ကြီးသွားပြီးရက်ရှည်တဲရင်မျိုးစက်ယုံတွေထဲလဲရောက်လာပြီမျိုးကစွေမျိုးတွေကလည်း
ဝဲရှိရင်အရင်ရင်းငိန်ကိုမှားကြတာပါပဲအရင်ရင်းငိန်လာလို့ထူးပြီးမကုန်တဲ့အပြင်အိမ်ကအလုပ်လဲထလုပ်တတ်သေးတာမဟုတ်လားရင်းငိန်လာရင်စံပါတယ်ပဲပါတယ်စုံစီအောင်ပါလိုက်သေးဆိုတော့အမျိုးအစွေတွေကလည်းကြည်သာကြတယ်အရင်ရင်းငိန်လာတော့ရှိတဲ့မြောက်အဝေဟောင်းရှုပ်ခိုင်းလို့ရတယ်ကလေးထိန်ခိုင်းလို့ရတယ်သမီးအိုးကြောင့်ဝင်မအောင်ဆိုတော့လည်းဖြစ်တယ်တို့ပေမဲ့ပွဲတော့ရှိရလိမ့်မယ်မရှိရင်ကောဆိုတော့လေအိမ်ခန်းကကက်ဆက်သလုံးနဲ့ဘက်ထရီအိုးရှာပြီးရွှေမန်းတင်မှာဇက်ထုတ်တွေဖွင့်ပြီးတော့ပဲဘွားတော်မူခန်းလေးတော်တင်ခန်းလက်ဝဲသုံးတော်ဝိမာနမောင်မှုရွဲကုန်နေအခွေပြီးတခွေဒီဝတ်တဲ့အလောင်းရွဲကုန်တွေကပွဲယုံကြည်အောင်အနာထက်လောင်းပြီးမဟာစက်ကြောင့်အသိပြန်ခဲ့ပါမယ်။ဘဝိတ်တောင်ယုံအတူလာအစ်စ်ယခုညမလေးတကယ်တည်းအကုန်ကောင်းစီဖို့ကျုပ်ရွဲကုန်ရောင်းထွက်ခဲ့ရပါဗျာ။ဒါဆိုရင်တက်ဆက်ကိုပြုံးပြီးကြည်နေတော့တာပါ။အသားပါချက်ဆိုတာလေခဏခဏပြောတတ်တယ်။မျိုးကအင်ကန်ကရှိတဲ့မြောင်အစိုးပြဲအင်ကြီးပြဲအကုန်ချတာပြီးတော့ရှုံသားရှုံလက်ကလည်းကောင်းစိတ်ကလည်းရှိတယ်။မျက်စီကတော့မကောင်းရှာလို့ငယ်ရွယ်သူကအဲ့စီထုတ်ပေးရတာကလွဲရင်တင်မကျက်တဲ့အောင်ရှုပ်တော့တာပဲမျိုးကသူတွေကတခါကလေးတောင်းလို့ကြီးတော်ကြီးကိုစကြတယ်ကြီးတော်မလဲကြီးတော်အရွယ်ကဘုံကြီးเจ้าမှာဥပုပ်တီလာစောက်တီရမယ့်အရွယ်ဗျဘဲ့နဲ့ပွဲချက်ရတယ်လို့လူမြင်လို့မှမကောင်းဘလို့ကွာမိเจ้าမင်းရေခင်းပြမယူတတ်တော့တနာယူတတ်တော့ဘာဝနာဥပုံစရက်သွားပြီးသူများအတင်းပြောတာမှငရဲကြီးတာဟဲ့ရွှေမန်းတင်မှဝိပဿနာရှင်းတာများမကြားဘူးရောလားကြားတဲ့ကဝိစီကိစ္စများလိုက်ပုံများဝိနိပါတာဖေးကြမှာကမင်းတို့ကိုင်းပြဒါဖြင့်ဝိပဿနာရှင်းစမ်းပါဦးနင်တို့ရှင်းလို့ဘာနာလဲမှာတော့ဟဲ့တနေကုန်ကတော်လို့မှဥတလုံးမကြတဲ့ဟာတွေရဲ့ချုပ်လက်စာအဝိစာပြီးကြေဖလာကြီးခံပြီးပြာမှုဖက်ဖွားနေရကဇိုးဆူဆက်ဆက်ထိုးချိန်တဲ့ပြီးရန်တွေ့တာကိုသူတွေကရေးကြတယ်လူကြီးတွေကကြီးတော်ကိုမစကြပါနဲ့ဟဲလို့တားကြတော့မှအစာရဲကြတာပါလက်ဖက်ကလေးမြုံလိုက်ထမင်းစားလိုက်အဝိရှုံရင်ကက်ဆက်နားထောင်လိုက်ခွေတစ်ဖက်ကုံသွားလို့မလန့်တတ်တော့ဒီသူတွေကိုပဲကောအလန့်ခန့်ရတာကိုလူတွေကခစ်ပေါ်ရက်တွေခစ်ဟော်တွေထဲ့ဖွင့်ရောဒါဆိုရင်မျက်လုံးကြီးပြူပြီးထအော်တော့တာပဲဖွင့်လက်ဆရွဲကုန်တွေကဘဲရောက်သွားလို့တော့ဘာတွေတော့ဟာမင်းတို့ခစ်တရှင်တွေကလည်းမတ်ရွှေဦးကြားလိုက်တဲ့အတိုင်းပဲငါနာလဲကဲတော်မူပါရှင်လို့ရှင်ကြားနေတာပဲအဲ့ဒါဘာမှလို့စုံနေကြတာကိုဟုတ်ရဲ့လားအာကြီးတော်ကလည်းဒါမှမိုက်တာကြီးတော်စက်ထုတ်တွေကအောင့်နေပြီအောက်သားကနေထုတ်လန်းတော့အနံ့ပြောက်သေးတယ်နင်တို့ဟာတွေကမှရှင်သွိုးသွိုးဖြစ်နေတာဟဲ့သူတွေကဝိရဆစက်ထုတ်ပြန်ဖွင့်ပြီးတော့လဲကျိနဲ့သွားတာပါပဲဂျင်းတို့နဲ့ရန်ထည့်ရတာနဲ့ဇက်အရသာတော့ပျောက်ကြရောပဲမောဆက်တော့ဆိုတော့သူတွေကသနာကြပြန်မျိုးမှပွဲတွေဝအောင်ကြည့်ပြီးရွာပြန်မယ်ဆိုတော့ဘယ်နဲ့တော့ပွဲဝပြီလားလို့မေးကြတယ်ဒီတစ်နှစ်တော့မျိုးတော်သိန်းအောင်မျိုးတော်သင်ဝန်းအောင်ကြည်တန်းပန်တွာကျော်ဝင်းဝဝပြီတော့ပြန်မယ်ဆိုရင်အပြန်လှပါပြီလို့ပြောတတ်တယ်အပြန်လှပါပြီဆိုတာရွာကြရင်ကြွားလို့ရပြီလို့ပြောတာပါအရင်ရင်းငယ်ရွာပြန်တော့သူတွေကကက်ဆက်တပတ်နွမ်းကလေးတစ်လုံးနဲ့ဘက်ထရီအိုးအဟောင်းကလေးတစ်လုံးထည့်ပေးလိုက်ကြတယ်။ဇက်ထုံးတိတ်ခွေကလည်းဆယ်ခွေလောက်ထည့်ပေးလိုက်တာဆိုတော့အရေးရင်းငိန်ဆိုတာအမွှေးတွေခင်းနဲ့ရလိုက်တယ်လို့ဝမ်းသာသွားလေရဲ့။ပြမောစိတ်စင်းတော့ကက်ဆက်ကိုခေါင်းပေါ်ရွက်လိုက်လို့မိုးမှမဆုတ်သေးဘူး။ပွဲခင်းကအမှားတမ်းမှကြားရသေးဘူး။ပွဲခင်းနဲ့စစ်စေးတုတ်ပေါင်းမဲကလေးနဲ့ငုံတုတ်ထိုင်းနေတတ်တဲ့အရေးရင်းငိန်တရာ
ဒီဘက်နှစ်တွေမှာပွဲအာယုံနဲသွားလိုက်တာမျက်လည်များပြလိုက်သလိုပဲစေရင်ဝိုင်းကလေးထားတဲ့အရွယ်ကလေးကအိုကြီးအိုမမနစ်တနေ့ကအထိပွဲဆိုလို့ကတော့စိုင်းတန်တာကြားပါစေအလှုပ်လှုပ်နဲ့ရောက်အောင်သွားတဲ့ပွဲကတော့အေးရင်းငယ်အခုလိုငြိမ်ချက်သာကောင်းသွားတော့အသက်ပဲရလာလို့လားပွဲနဲ့အပြော့အပါလျှော်ပြီးတရားဘာဝနာပဲစိတ်တန်သွားလို့လားစိတ်သွားလိုက်ကမပါနိုင်တော့လို့လားစသည်ဖြင့်တွေးကြတယ်ရွာကချာချာပါပါလာကားတဲ့ပွဲခင်းစီမရောက်တော့ပြီမဲ့ပွဲငက်လိုက်မြို့ကဆွေမျိုးတွေစီတော့ခနေထသွားတာမျိုးမရှိတော့ပြီမဲ့သူတော်မောင်တွေပြလိုက်တဲ့ကက်ဆက်တလုံးနဲ့မိုးလင်းကမိုးဆုပ်ဇက်ထုတ်ပြီးဖွင့်လာတော့မပြတ်ဘူးရွှေဘိုတင်မောင်ရွှေကြီးညိုရွှေမန်းတင်မောင်စိန်အောင်မင်းအာဇာနီလှကြီးရွှေမန်းကျော်လိုင်းပန်ထရာကြီးလင်းစတဲ့မင်းသားတွေစိုခဲငိုခဲပြောခဲရုတ်ခဲတာတွေလည်းကြိုက်လို့လို့နားအောင်ခဲတာပဲနှစ်မှမနေတော့တာအလွတ်တောင်းရနေပါပြီတပြားမင်းသားကြီးတွေကအစာရွာနဲ့ရွာနီးချင်းတွေမှာလာကကြတဲ့နာမည်မရသေးတဲ့မင်းသားတွေအထိရင်းစင်ခဲ့တဲ့အေးရင်းငယ်တရားအဝေးကပွဲတန်ကြလို့စိုင်းတန်တတိတိကြားလို့မှမထတော့ဘူးဆိုတော့လူတွေကအံ့ဩကြတာပေါ့သားတွေကလည်းအမေရဲ့ကြည်ရှင်တဲ့ပွဲရှိရင်တုတ်တုတ်လိုက်ပို့ပါမယ်အမေစက်ထုတ်တွေဖွင့်တာနားမခံနိုင်တော့ဘူးလို့ညှိကြတယ်တနေ့တနေ့ငိုကျင်းနေချင်းကြားနေရတော့နမိတ်နမမကောင်းဘူးလို့လဲပြကြတာပါပါတယ်ဒီလိုကြတော့အေးရင်းငိမ်ကထောက်အော်တော့တာပဲငိုကျင်းချနေတာကြတော့မိတို့ကနားညိတယ်ဟုတ်လားဇက်ထုံတစ်ခုလုံးဇက်ကွက်လဲအောင်မှနားမထောင်ကြတာငိုကျင်းချင်းမဟုတ်ဘူးဟဲ့အသားပါတယ်နှဝင်စိတ်တယ်အခုကာလဇက်တွေကပါဆက်ထုတ်ဆက်ွက်မှာပါကြတော့ဘူးဒုံကြက်ကြက်ဒုံကြက်ကြက်နဲ့ဘဲမလဲအပါဘဲမလဲနမိတ်တပံဘဲမလဲမင်္ဂလာကြက်တည်းငါငိုချင်းကမှကြက်တည်းရှိသေးတဲ့ဒီတော့မှလူတွေလည်းအေးရင်းငိမ်တယောက်ပွဲခင်းတဲ့မရောက်တာကိုတဘောပေါက်သွားကြတယ်သူ့ကြိုက်တဲ့ဆက်ထုတ်မဟုတ်လို့ဒုံကြက်ကြက်တွေကိုမကြိုက်လို့ဆိုတော့ကိုတခါတော့သားတွေကသူ့ဖွင့်နေတဲ့ကက်ဆက်ကိုကြောက်ခနဲလာပိတ်လို့တဲ့အေးရင်းငိမ်ကငိုချင်းတပုတ်ထထစ်တော်တာပဲအမလေးအယုံမလို့ညာသမ ्या အယုံမစောလိုက်ပါနဲ့ကာလာတဘောမှာစကားတက်တွေအပုံပေါ်မင်းကိုတော့ငါနှမျောခုတော့သူတကားနဲ့အယောဝင်နေပါပကောနောက်ဆက်ပြီးခဲ့ကြတဲ့ story point ပြည်သက်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်